ောင်350နှစ်တွင်တပေါင်းသာဆန်းငါရဲ့နေမှာစီးတော့လေအမလေးရက်ခွဲဦးအိမ်ဆိုင်တော်ကြီးအောင်ဦးတည်မြင့်တော်စိတ်ဒီဦးအိမ်ဆိုင်တော်ကြီးအောင်ဦးတည်မြင့်တော်စိတ်ဒီဖြစ်စရာနှုတ်ကရဟန်းဖြစ်ကိုရတော်မူ၏Yeah.